Tigane Mila Tonyane, Australia Nangan, Soya Yong Saya, Kimbara Myoga, Australian National University, ANU Ma, Siwai Pinyashin, Professor Shanta Nega, Nimanangama, Anadi Soya Letter, Siwai Pubin Jalemu, a drain, Dritton Kare, a Kakari Ne Patalo, Sunway Hobby Away to Coop, Dulo Kevare, Disunway Hobby Away Ne Patalo, Dwyak, Dream Unit. DVB Trinidad Makin Yubago, Satwe Mimian Tito Mapchabare, Hoka Minglava Makin Yubashin. Patama Zonine, the Hobby of Wene Patalo, Mr. Shantanega, Parigo, Dika, Yosu, Sunu Dwale, Surab, Yopia, Biva Ocean. Hoka Shin, the Sunu Hobby of Wema Soy, Professor Mr. Shantan and Wene, and the Soya letter ma, Siwa Sanya, Pibin, Pyongli, Pilo Jare, Dika, a Jangini, a Peter Kajan, the Saint Komuri Bono, John Pigare, a Kakari, Saint Komuri, Namja, Ma Migere, Kesayadri, Ma Mere Nakoya, a Jangini, Tarigo, the Sunu Hobby of Way, a Dema, Pilso Dorago, Tria Varation. Oh, the Musa Yerama, through a Dika, a Pino, and the Soya and the Ne. Democracy will only come out to Josa Gajari, or no? Democracy will only come out to Josa Yama. See why Pundu Utamugu looks on Malay, a piano and ten young and a senator Kubono. Democracy go, oh, a piano and ten young democracy net, see why Nego, a piano and ten young and a senator Kubo through Josa be accounted for Gajari, low, dear Mr. Shantanega, your variation. Okay, Kunara, Yoka, Tema, see why you can be down and who Sayam, Amiyare, Nagwega, down in Sura Parile, they say Yosu Dora, Shila Shin. Okay, and the energy so letter ma through Nene Bono, or Diga Josa Gejaraga, the Apian Lantanjong and Nesson Cool, Josa Mabono, Diga Apianaro, many laundry locates on Murima through Chukanemu Josa Gere. There are many laundry hassle in Lomago through Machukan and Gabu, popular Sule Kajaro, the energy so letter ma, Karegoga, Pide Mujitana and Nine, Nimus on the many laundry loo, Mujikawa, Chamuki Sayatima, Nimus on the Handani and Murugu through Jonduka at the Jamlo, Digis out through Loma account him upon. ငယ်ကြဘူးဘလို့သူပြောသွားတယ်ပေါ့နော်နောက်တစ်ခုကကျတော့ဒါပေမဲ့အနေဒီအစောလက်ထက်မှာအောင်မြင်ခဲ့တဲ့အကြောင်းတွေလည်းရှိတယ်ဘာတွေလဲဆိုရင်စီးပွားရေးကွန်ပျူတာမှုနဲ့ထဲမှာပေါ့နော်မိုက်ခရိုဖိုင်နန့်လိုမျိုးအသေးစားငွေချေလုပ်ငန်းမျိုးတွေပေါ့နော်ဒီအလက်စာအသေးစားစီးပွားရေးလုပ်ငန်းရှင်တွေဖွံ့ဖြိုးတိုးတက်အောင်လို့ဟိုဆောင်ရွက်နိုင်ခဲ့ကြတယ်ဒါဒီမှန်မှန်ထားတယ်လို့သူဆောင်
ောင်သူတို့ကြိုးစားဆောင်ရွက်ဖို့အတွက်ကိုစီမံခန့်နေသူတို့ဟိုချမှတ်ခဲ့ကြတယ်ဒါပေမဲ့အဲအစိုးရအာဏာသိမ်းမှုပေါ့နော်ဒီလိုမျိုးဟိုစစ်အနာတမှုဖြစ်ပေါ်သွားတဲ့အတွက်ကြောင့်မလို့ဒီစီမံကိန်းတွေဟာဆိုရင်ဆက်ပြီးအကောင့်ထဲမှာပေါ်နိုင်ခဲ့ကြတော့ဘူးပေါ့နော်နောက်တစ်ခုကကျတော့ဒီ NLD အစိုးရလက်ထက်မှာအကောင့်ထဲပို့ခဲ့တဲ့ထဲမှာအောင်မြင်ခဲ့တဲ့တချို့အကြောင်းအရာတွေလည်းရှိသေးတယ်အဲ့ဒါဘာကြီးလဲဆိုရင်တော့ဒီဝင်ကြီးဌာနတွေရဲ့အသုံးစရိတ်တွေပေါ့နော်အဖောင်းပွက်နေတဲ့ဝင်ကြီးဌာနတွေရဲ့အသုံးစရိတ်တွေကိုသူတို့ short ချနိုင်ခဲ့တယ်အဲဒီဓာတ်အပြင်ကိုနောက်ထပ်သူတို့အောင်မြင်ခဲ့တဲ့အရာဆိုရင်တော့စစ်အသုံးစရိတ်တွေကိုလည်းသူတို့ short ချနိုင်ခဲ့တယ်ဆိုပြီးတော့ဟော Mr. Shawn Donnell ကပြောသွားပါရရှင်မစ္စတာရှောင်းတာနယ်ကသူ့ရဲ့အတွေ့အကြုံတွေဟောပြောပို့ချချက်တွေမှာဘာတွေအဓိကလှုပ်ဆောင်ခဲ့တယ်လို့ပြောဆိုခဲ့လဲရှင်ဟုတ်ကဲ့မစ္စတာရှောင်းတာအနေနဲ့သူကတော့သူ့ရဲ့ career မှာပေါ့နော်ဟောကျွမ်းကျင်တဲ့ကဏ္ဍရဲ့ဒီကတော့ဘဏ်လုပ်ငန်းဆိုင်ရာမှာသူကကျွမ်းကျင်ခဲ့တဲ့သူတယောက်ဖြစ်တယ်ဒါကြောင့်မလို့ဒီစီးပွားရေးဆိုင်ရာဖွံ့ဖြိုးတိုးတက်ဖို့အတွက်မြန်မာနိုင်ငံမှာပြည်ပြင်ပြောင်းလဲမှုတွေဆောင်ရွက်တဲ့အခါမှာသူ့အနေနဲ့ပေါ့နော်အများနဲ့ဆိုင်တဲ့မူဝါဒတွေအေးစီးပွားရေးပြည်ပြင်ပြောင်းလဲမှုတွေနောက်တစ်ခုကျတော့ဒီစီးပွားရေးဖွံ့ဖြိုးတိုးတက်မှုနဲ့ဗန္ဓာရေးဆိုင်ရာပြည်ပြင်ပြောင်းလဲမှုတွေကိုအဓိကထားပြီးသူတို့လှုပ်ဆောင်ခဲ့ကြတယ်ဆိုပြီးတော့လည်းပြောသွားတာမျိုးရှိပါတယ်ရှင်အဲနောက်ထပ်ဒီထူးခြားတာပေါ့နော်ဒီဟောပြောပွဲမှာဆိုရင်မစ္စတာရှောင်းတာနဲ့သူ့အနေနဲ့ဒီထောင်ထဲမှာတွေ့ကြုံခဲ့တဲ့အတွေ့အကြုံတွေပေါ့နော်နောက်တစ်ခုကသူ့ထောင်ထဲမှာသူဟာမထင်မှတ်ထားလောက်အောင်ကိုသူ့ကိုဒီရုပ်ပန်းဆိုင်ရာအဖြစ်တော့နှိမ့်ဆက်တာမျိုးတွေမကြုံတွေ့ခဲ့အောင်ဒါမှစိတ်ပန်းဆိုင်ရာအဖြစ်တော့သူ့ကိုဟိုအမျိုးမျိုးပေါ့နော်ဟိုကြုံတွေ့ခဲ့ရတဲ့ဒုက္ခတွေတွေ့ခဲ့ကြရတယ်ပေါ့နော်ဟိုနှိမ့်ဆက်ခံခဲ့ရတယ်ပေါ့စိတ်ပန်းဆိုင်ရာညင်မဲ့နှိမ့်ဆက်ခံခဲ့ရတယ်နောက်တစ်ခုကသူဟာအစားသောက်နဲ့ပတ်သက်ရင်လည်းမထင်မှတ်ထားလောက်အောင်ကိုစဉ်စဉ်ရဲရဲနဲ့သူကြုံတွေ့ခဲ့ရတယ်ပေါ့နော်ဆိုတော့ထောင်ထဲမှာရှိစဉ်ကာလအတွင်းမှာသူ့ရဲ့ writing နဲ့ပတ်သက်လို့ရှိရနေပြောပြတဲ့ဒီအကျဉ်းသားတရားဟာဆိုရင်တော့သူမလုခင်တဲ့မှာတင်ကိုတလောက်လောက်အလုံးမှာပေါ့နော်ဟိုဒီအင်းစိန်ထောင်ထဲမှာတင်ကိုအသက်သေးဆုံးခဲ့ရတဲ့အထိကိုကြုံတွေ့ခဲ့ရတယ်ဆိုတော့အကြောင်းအရာတွေလည်းသူဒီဆွေးနွေးဟောပြောပွဲမှာပြောသွားတာမျိုးတွေ့ရပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါမခင်ယူပါရှင်ဟုတ်ကဲ့ကျေးဇူးပါရှင်ဒါကတော့စီးပွားရေးပညာရှင် Professor ရှောင်းတာနယ်ကမြန်မာနိုင်ငံမှာ NLD ဆိုရလက်ထက်စီးပွားရေးပြုပြင်ပြောင်းလဲမှုအတွင်းတွေ့ကြုံခဲ့ရတဲ့အခက်အခဲတွေနဲ့ပတ်သက်လို့ဆွေးနွေးဟောပြောပွဲအကြောင်းကိုတွားရောက်သတင်းယူတဲ့မခင်ယူပါကိုမေးမြန်းခဲ့တာပါဆက်လက်ပြီးသတင်းတွေကိုတင်ဆက်ပေးဦးမှာပါရှင်